Hi guys မင်္ဂလာပါဒီနေ့ပြောမယ့်အကြောင်းကတော့တင်မော်ကရိုက်ထားတဲ့ဓာတ်ပုံလေးနဲ့ပတ်သက်ပြီးတော့ပြောမှာပါဟိုတနေ့ကပဲ Facebook မှာတွေ့လိုက်တယ်သူ့ရဲ့ဓာတ်ပုံတွေထဲမှာအဆိုးဆုံးကရွှေတကုံဖျားမှာရိုက်ထားတဲ့ဓာတ်ပုံပါပဲမိန်းမကိုပစိုးဝတ်ခိုင်းတယ်ပြီးရင်ခြေထောက်မှာရွှေချထားတယ်ပြီးရင်လက်မှာတကွန်တိုင်တခုကင်ခိုင်းထားတယ်တင်ပစုံနားမှာတကွန်တိုင်တစ်ခုရှိတယ်ပြီးရင်မိန်းမကိုလှီကားပေါ်တက်ခိုင်းတယ်အဲ့ဒီရွှေတကုံဖျားဆိုတာမြန်မာလူမျိုးတွေအထွတ်အမြတ်ထားတဲ့နေရာတစ်ခုပါဓာတ်ပုံထဲမှာရွှေတကုံဖျားမပါပေမဲ့ရွှေတကုံဖျားအသေးလေးတွေပါနေပါတယ်ရွှေတကုံဖျားဆိုတာကအတိတ်ပဲရှိပါတယ်အတိတ်ပဲကတော့စိန်ဘူးတော်ဆိုလို့ရှိရင်နိဗ္ဗာန်လို့အတိတ်ပဲရှိတယ်ပြီးရင်ထီးတော်တွေငှက်မျက်နာတွေအတိတ်ပဲတစ်ခုချင်းစီရှိပါတယ်ထီးတော်ဆိုလို့ရှိရင်ငြိမ်းအေးတဲ့နိဗ္ဗာန်ပြီးရင်ကြာမောက်ကြာလန်ကြာမှောက်ဆိုလို့ရှိရင်တန်ရာအတွင်းမှာပဲရှိသေးတယ်ကြာလန်ဆိုလို့ရှိရင်လောကမှာလွတ်မြောက်ခြင်းရွှေတကုံစီဒီမှာအဲ့လိုမျိုးစိန်ဘူးတော်တွေငှက်မျက်ငှက်နာတွေကြာမောက်ကြာလန်တွေအဲ့ဒါတွေကအတိတ်ပဲတစ်ခုချင်းစီရှိပါတယ်အဲ့ဒါဇေဒီပထိုးတွေကိုနောက်ခံထားပြီးတော့ကိုယ့်ရုပ်ကာယ modern နေနဲ့ရိုက်ရမယ့် background လည်းမဟုတ်ပါဘူးအဲ့မိမကိုအမြင့်တက်ခိုင်းတယ်အမြင့်ဆိုတာကလည်းတေချာစဉ်းစားကြည့်မယ်ဆိုလို့ရှိရင်ရွှေတကုံဇေဒီမှာရှိတဲ့ဒေါင်းနေတနင်္လာတောင်အင်္ဂါဒေါင်းနေမှာရှိရဲ့ရေတက်ပယ်တဲ့ဖျားထက်ပိုပြီးတော့မြင့်နေပါတယ်နောက်တဲ့ဓာတ်ပုံကိုကြည့်မယ်ဆိုလို့ရှိရင် background မှာကြိုက်တီယိုဇေဒီပြီးရင်အရှိမ model ကိုတီလာရှင်ဝတ်စုံဝတ်ထားခိုင်းတယ်မျက်နှာမှာရွှေချထားတယ်တီလာရှင်ဝတ်စုံဆိုတာတီလာရှိမှဝတ်လို့ရတဲ့ဝတ်စုံမှာရိုးရိုးတနန်လူပုပ်ကိုတွေအားရဝတ်လို့ရတဲ့ဝတ်စုံမှာမဟုတ်ပါဘူး fashion အနေနဲ့ဝတ်လို့ရတဲ့ဝတ်စုံမဟုတ်ပါဘူးပြီးရင်မျက်နှာမှာလည်းရွှေချထားတယ်ရွှေချတယ်ဆိုတာကဖျားအတွက်ပဲရွှေချတာပါရိုးသေးဖျားကိုပဲရွှေချပါတယ်လူပုပ်ကိုမှာမျက်နှာမှာရွှေချတယ်ခြေထောက်မှာရွှေချတယ်ဆိုတာမရှိပါဘူး fashion တစ်ခုအနေနဲ့တော့အသုံးမပြုသင့်ပါဘူးလို့ပြောတာပါတင်မော်ကာရဲ့တခြားဓာတ်ပုံတွေကိုလေ့လာကြည့်ရတဲ့လောက်ကတော့သူ့ရဲ့ဓာတ်ပုံတွေတိုင်းမှာအမြဲတမ်း symbolize တစ်ခုလုပ်ထားတယ်အမြဲတမ်း story တစ်ခုကိုပြောထားတယ်အဲ့ဒါကြောင့်နောက်တဲ့ဓာတ်ပုံကိုကြည့်မယ်ဆိုလို့ရှိရင်သူက model ကိုရွှေဝါရောင်တောက်ပနေတဲ့အင်ကြီးဝတ်ထားခိုင်းတယ်ပြီးရင်လက်မှာကမြတ်စွာဘုရားရဲ့မျက်နှာဖုံးကိုကင်ထားခိုင်းတယ်တကယ်လို့ artist viewpoint ကနေစဉ်းစားကြည့်မယ်ဆိုလို့ရှိရင်မျက်နှာဖုံးဝတ်ထားတယ်ဆိုလို့ရှိရင်ဒါမြတ်စွာဘုရားပဲမျက်နှာဖုံးကိုချွတ်လိုက်တဲ့ခါကျမှအထက်ကမိန်းမဖြစ်နေတယ်တေချာစဉ်းစားကြည့်မယ်ဆိုလို့ရှိရင်မြတ်စွာဘုရားမိန်းမလားဆိုတဲ့အဲ့ဒီအတိတ်ပဲကိုပေါက်နေတယ်အဲ့ဒီလိုမျိုးဓာတ်ပုံတွေကမရိုက်သင့်ပါဘူးဗုဒ္ဓဘာသာကိုလည်းစော်ကားတယ်လို့ဖြစ်နေပါတယ်တင်မော်ကတခြားရိုက်ထားတဲ့ဓာတ်ပုံတွေကတော့ it's okay ပါဘာဖြစ်လဲဆိုတော့ပလောင်တိုင်းသားတွေနဲ့ရိုက်ထားတယ်ပြစ်တိုင်းတောင်ရှိမှရိုက်ထားတယ်အဲ့ဒီဓာတ်ပုံတွေက it's okay ပါဘာမှပြောစရာမရှိပါဘူးဒါပေမဲ့အဲ့လိုမျိုးသူများကိုးကွယ်တဲ့ဘာသာတရားကိုမှပုတ်ခက်ရိုက်ထားတဲ့ဟာတွေဆိုတာမဖြစ်သင့်ပါဘူးသူတို့ဒီနိုင်ငံမှာလည်းနေတာကြပါပြီချရှောင်းရှိမှာမိမကကိုယ့်ရုပ်ကာယနဲ့သူတို့ဘာသာရေးကိုကိုးကွယ်ဘာသာဝတ်ပြီးတော့ကိုယ့်ရုပ်ကာယပုံစံတွေလည်းဝတ်ထားပြီးတော့ရိုက်တာမတွေ့ဘူးပါဘူးမွတ်စလင်ကျောင်းကိုပဲကြည့်မလားတခြားဟိန္ဒူကျောင်းကိုပဲကြည့်မလားအဲ့လိုမျိုးပုံစံတွေတခါမှမတွေ့ဘူးပါဘူးဒီဟာကဘာသာရေးကိုတော်တော်လေးစော်ကားလွန်ပါတယ်ခေတ်နောက်ပြန်ဆွဲတယ်လို့တော့မထင်နဲ့ဘာဖြစ်လို့လဲဆိုတော့ဘာသာရေးကအရေးကြီးပါတယ်လူများကိုးကွယ်တဲ့ဘာသာလည်းဖြစ်တယ်ဒါ common sense ပါသူများဘာသာကိုလည်းမထိခိုက်ရအောင်ကိုယ့်ဘာသာကိုလည်းမထိခိုက်ရအောင်လူတွေကအမြဲတမ်းစီးမြင့်စိတ်ကန်းနေကြပါတယ် fashion တစ်ခုအနေနဲ့တော့မလုပ်သင့်ပါဘူးပြီးရင်ဒီကိစ္စမှာတင်မော်ကလည်းမှားတယ်ဂောဘကတွေလည်းမှားတယ်တင်မော်ကတချို့လူတွေကလာရေးထားတယ် Facebook မှာတင်မော်ကဗုဒ္ဓဘာသာမှမဟုတ်တာဗုဒ္ဓဘာသာမဟုတ်ပေမဲ့ဒါ common sense ပဲလူတိုင်းမှာ common sense တခုတော့ရှိရယ်သူများဘာသာကိုလည်းမထိခိုက်အောင်ကိုယ့်ဘာသာကိုလည်းမထိခိုက်အောင်လူတွေကစီးမိစိတ်ကနေနေကြတယ်ဂောဘကတွေကမှားတယ်ဆိုတာကဗာလဲforeigner တွေလာတယ်ဆိုပြီးတော့မပြောရဲတာလားမပြောချင်တာလားမပြောတတ်တာလားတော့မသိပါဘူးဒီဓာတ်ပုံကိုအဖေရဲ့အမေရဲ့အတော်ရဲ့ဦးလေးအကုန်လုံးပြကြည့်တော့ဟန်းနဲ့ဂောဘကတွေဘာလုပ်နေရလဲတဲ့အဲ့ဒါကြောင့် rules တွေ regulation တွေထားတင်တယ်ဒီ US မှာလည်း rules တွေ regulation တွေရှိရယ်ဘယ်အဆောက်အဦနဲ့ပတ်သက်မလဲနိုင်ငံမှာဗာလဲ museum ပဲပြောမလားချရှောင်းပဲပြောမလား shopping mall ပဲပြောမလား grocery store ပဲပြောမလားသူတို့က public နေရာဖြစ်ပေမဲ့ private property မှာဖြစ်တဲ့အတွက်အမြဲတမ်း rules တွေ regulation တွေရှိတယ် museum တချို့ museum ဆိုလို့ရှိရင် DSLR camera ယူလို့မရဘူးcamera အသေးလေးတော့ယူလို့ရတယ်တချို့ museum building အပိုင်းနေမှာဆိုလို့ရှိရင်ဓာတ်ပုံကင်မရာပေးမရိုက်ပါဘူးဒီနိုင်ငံဒီမကဘူးတခြား United Kingdom မှာလည်းထ
tourist attraction နေရာတွေမှာတချို့နေရာတွေမှာကင်မရာကိုပေးမရိုက်ပါဘူးသူတို့ရဲ့ဘာသာတရားကိုကိုးကွယ်လွန်းလို့ကာကွယ်ထားပါတယ်အဲ့ဒါကြောင့်မြန်မာပြည်လဲရွှေတကုံစေတီက public နေရာဖြစ်ပေမဲ့ private property မှာဖြစ်တဲ့အတွက် rules and regulation တွေထားလို့ရပါတယ် organization အနေနဲ့ထားလို့ရပါတယ်ဒီလိုမထားလို့ရှိရင်ညောင်ဆိုလို့ရှိရင်ရပောင်ပေါ်အထိမိမတက်ထိုင်မလားတော့မသိပါဘူးမြန်မာပြည်ကကောင်လေးကpetition တခုလုပ်ထားတယ် change.org မှာသွားပြီးတော့ sign up လုပ်ပေးကြပါလို့အနူးမြို့မြေတားရက်ခံပါတယ်အဲ့ဒါကြောင့်အခု2000လောက်ပဲရှိသေးတယ်အနည်းဆုံးတော့မြန်မာပြည်မှာ internet သုံးတဲ့လူက50,000လောက်ရှိပါတယ်အဲ့ဒါကြောင့်အနည်းဆုံးတော့25,000လောက်တော့ရှိသင့်ပါတယ်လို့ပြောတာပါ